အားလုံး Merry Christmas ပါ။အားလုံးကိုနှုတ်ခွန်းဆက်ပါတယ်။နှုတ်ခွန်းဘက်တော်ကိုကျွန်တော်တို့ Daily Devotions အနေနဲ့ခံယူပြီးတော့လေ့လာခဲ့တာအခုဆိုရင် Week 7ကိုရောက်လာပြီဖြစ်ပါတယ်။ဒီတစ်ပတ်မှာကျွန်တော်တို့နှုတ်ခွန်းဘက်တော်ခံယူမဲ့ခေါင်းစဉ်ကတော့ဤလောကကဘာဤနောက်ဆုံးနေ့ရများဆိုတဲ့ဒီခေါင်းစဉ်အဖြစ်နှုတ်ခွန်းဘက်တော်ကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်။အဲ့တော့နှုတ်ခွန်းဘက်ကျမ်းစာသည်နောက်ဆုံးသောနေ့ရက်ကာလများကိုကြိုတင်၍ Prophet ပြုသောဘုရားသခင်နှုတ်ထွက်စကားတွေဖြစ်တယ်။ဘုရားသခင်စကားတွေဆိုတာကဘယ်တော့မှဆုံးရှုံးသွားရဲဆိုတာမရှိဘူး။မဖြစ်လာဘူးဆိုတာလည်းမရှိဘူး။ဘုရားကပြောထားပြီဆိုရင်အကျိုးမဲ့အချင်းဤတည်းဘယ်တော့မှဖြစ်မသွားပါဘူး။အဲ့တော့အနာဂတ်နဲ့ဆိုင်တဲ့အရာတွေကိုဘုရားရှင်ကနှုတ်ကပတ်ကျမ်းစာကနေတဆင့် Prophet ပြုချက်တွေအများကြီးကိုစေလွတ်ခဲ့တဲ့အခါမှာပြည့်စုံခဲ့တဲ့အရာတွေရှိသလိုနောက်အနာဂတ်မှာပြည့်စုံလာမယ့်အရာတွေလည်းရှိပါတယ်။အဲ့တော့ကျွန်တော်တို့နောက်ဆုံးမှာတော့ဒီကဘာကြီးရဲ့အဆုံးမှာနေ့ရက်တရက်ကိုကျွန်တော်ကြုံရပါဖြစ်ပါတယ်။သင်ဘယ်ဘာသာပဲကိုယ်ကွယ်ကိုယ်ကွယ်သင်ဘယ်လူမျိုးပဲဖြစ်ဖြစ်ယေရှုခရစ်တော်ကိုသိသည်ဖြစ်စေမသိသည်ဖြစ်စေထိုနေ့ရက်ကာလကိုကြော်ကိုကြော်ဖြတ်ရပါမယ်။အဲ့ဒါကတော့သခင်ဖရာကြီးနေ့ရက်ဆိုတဲ့ယေရှုခရစ်တော်ပြန်ကြွလာတဲ့အချိန်ဖြစ်ပါတယ်။သခင်ယေရှုခရစ်တော်ကြွလာခြင်းမတိုင်ခင်မှာတော့ကျွန်တော်တို့မဖြစ်မနေကြော်ဖြတ်မယ်နေ့ရက်ဆိုတာရှိပါတယ်နော်အဲ့ဒီနေ့ရက်တွေကိုဒီနေ့နှုတ်ကပတ်ကျမ်းစာအဖြစ်လေ့လာသွားမှာဖြစ်တယ်ဆိုတော့ပထမဦးဆုံးနေ့ရက်အတွက်ခေါင်းစဉ်ကတော့ Noah Ake နေ့ရက်များကဲ့သို့နောက်ဆုံးသောအချိန်ကာလအခုကျွန်တော်တို့အသက်ရှင်နေတဲ့အချိန်ကာလဟာဘယ်လိုပုံစံနဲ့တူလဲဆိုတဲ့အရာကိုယေရှုခရစ်တော်ကနှုတ်ကပတ်ကျမ်းစာထဲမှာပြောတဲ့အခါမှာ Noah ရဲ့ခေတ်ကာလကဲ့သို့ဖြစ်မယ်ဆိုတဲ့အရာကိုပြောခဲ့ပါတယ်ဒါကြောင့်ကျွန်တော်ဒီအရာနဲ့ပတ်သက်တဲ့ကျမ်းစာလေးကိုဖတ်ချင်ပါတယ်လူက26:26မှာ Noah လက်ထက်၌ဖြစ်တဲ့ကဲ့သို့လူသားလက်ထက်၌ဖြစ်လိမ့်မည်နော်ယေသည်သင်္ဘောထဲသို့ဝင်၍ရေလွှမ်းမိုးခြင်းဖြစ်သဖြင့်လူခတ်သိန်းတို့ကိုတုတ်တင်ပန်းရှင်းသည့်နေ့ရက်တိုင်အောင်လူများတို့သည်စားတောင်းလျက်ထိန်းများစုံဘက်လျက်နေကြ၏ဒီနှုတ်ကပတ်ကျမ်းစာလေးကယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုပြောပြတဲ့အရာဖြစ်ပါတယ်သူကလူများကြီးကိုပြောတာမဟုတ်ဘူးလူအနည်းစုကိုပဲသူကပြောတာဖြစ်တယ်အဲ့တော့ဒီလူအနည်းစုကိုတန်လင်တောင်ပေါ်မှာနော်သူကခေါ်သွားပြီးတော့အဲ့ဒီတန်လင်တောင်ပေါ်ကနေပြီးတော့ယေရုရှလင်မြို့ကိုဒါအကုန်လုံးမြင်ရတဲ့နေရာဖြစ်တာပေါ့အဲ့ဒီနေရာမှာသူရဲ့အနီးကပ်ဆုံးတပည့်တော်တွေကိုနောက်ဆုံးသောနေ့ရက်ကာလနဲ့ပတ်သက်တဲ့အကြောင်းအရာကိုသူကပြောပြတာဖြစ်ပါတယ်အဲ့တော့ Noah လက်ထက်မှာဖြစ်တဲ့ကဲ့သို့လို့ပြောတဲ့အခါမှာကျွန်တော် Noah လက်ထက်ကဘာတွေဖြစ်ခဲ့လဲဆိုတဲ့အရာကိုပြန်ကြည့်ဖို့ဖြစ်တယ်ကပောက်ကျန်ခန်းကြီး6ငယ်1ကနေ12ကိုကျွန်တော်ဖတ်ချင်တယ်မြေကြီးမျက်နှာပေါ်မှာလူတို့သည်များပြား၍သမီးများကိုလည်းရကြသောအခါဘုရားသခင်သားတို့သည်လူသမီးတို့လှကြောင်းကိုမြင်၍ကိုယ်စိတ်ရှိသည့်တိုင်းစုံဖက်ကြ၏အဲ့တော့ဒီချမ်းစာလေးကဖခင်ရဲ့သမီးဆိုတဲ့အရာကလောကမှာရှိတဲ့လူမိန်းမတွေဖြစ်တယ်ဒီနေရာမှာရေးထားတဲ့ဖခင်သားတို့ဆိုတဲ့အရာကတော့နော်ကောင်းကင်တမန်တွေဖြစ်တယ်ကျွန်တော်နားလည်ရတဲ့အရာကတော့ဖခင်ဖန်ဆင်းထားခဲ့တဲ့ကောင်းကင်တမန်တွေဖြစ်တယ်သို့တော်လည်းပဲလူစီဖာဆိုတဲ့စာတန်နဲ့အတူပေါ့နော်ဗာသွားတဲ့ကောင်းကင်တမန်တွေဖြစ်တယ်ဆိုတော့လူသားအမျိုးအနွယ်နဲ့နောက်တစ်ခုကကောင်းကင်တမန်ပေါ့နော်ဒီလိုမျိုးပေါင်းဖက်တဲ့အရာတစ်ခုကပ္ပဦးကျမ်းမှာစပြီးတော့ဖြစ်လာတယ်ကျမ်းစာဆက်ဖတ်ချင်ပါတယ်။ထာဝရဘုရားကလည်းငါဝိညာဉ်သည်လူတို့တွင်အစင်မဆုံးရ။အကြောင်းမူကားလူတို့သည်အသားဖြစ်၏၊လူ၏အသက်တန်းသည်လည်းနှစ်120ဖြစ်စေဟုမိန့်တော်မူ၏။ထိုကာလ၌မြေကြီးပေါ်မှာကိုကြီးမားသောသူအချို့ရှိကြ၏။ထိုနောက်၌လည်းဘုရားသခင်သားတို့သည်လူသမီးတို့နှင့်ဆက်ဆံ၍ရသောသားတို့သည်အာကြီးသောသူရှေးကာလမှဆ ảy ၍ကြော်ဇောသောသူဖြစ်ကြ၏။မြေကြီးပေါ်မှာလူအပြစ်ကြီး၍သူ၏စိတ်နှလုံးအကြံစီရှိသမျှတို့သည်အစင်မပြတ်စိုးညစ်ခြင်းတသက်ရှိကြောင်းကိုဘုရားသခင်သိမြင်တော်မူလျင်အဲ့တော့ဒီကျမ်းစာလေးမှာရေးထားတဲ့ကိုခန္ဓာကြီးမားသောသူဆိုတဲ့အရာကိုတွေ့ရလိမ့်မယ် Giants ပေါ့နော်အဲ့တော့သူ့ကိုဘယ်လိုနောက်ထပ်စကားလုံးတစ်ခုသုံးလဲဆိုတော့ Nephilim ဆိုတဲ့စကားလုံးနေသုံးပါတယ်အဲ့တော့ဒီဥစ္စာကိုကျွန်တော်တို့Google မှာလည်း live ပြီးရှာလို့ရတယ်ဒီအကြောင်းအရာကတော့ဒါဟိုးတုံးကလူထွားကြီးတွေရဲ့ရုပ်ကျွင်းတွေကိုကျွန်တော်တို့ပြန်ပြီးတော့တွေ့တဲ့အခါမှာဒီလူထွားကြီးတွေရှိခဲ့တယ်ဆိုတဲ့သက်သေတွေပေါ့နော်ကျွန်တော်အများကြီးတွေ့ရတယ်အဲ့တော့ Nephilim ဆိုတာကတော့လူထွားကြီးတွေပေါ့ Giants ဒါပေမဲ့သူ့ကို Hebrew ရဲ့စကားလုံးကနေပြီးတော့ဆင်းသက်လာတဲ့ခါကျ Hebrew စကားလုံးကိုကျွန်တော်ကြည့်လိုက်တဲ့အခါမှာဘလို့အတိတ်ပဲတွေ့ရလဲဆိုတော့ Fallen One နော်ကြဆင်းသောသူတွေပေါ့ဒီနေ့ရပြန်ပြောရမယ်ဆိုတော့ Fallen Angels ဒါကိုပြောချင်တာနော် Satan နဲ့အတူကြဆင်းသွားသောကောင်းကင်တမန်တွေကိုပြောချင်တာဖြစ်တယ်အဲ့တော့ဒီဘုရားသခင်အသားလို့ပြောတဲ့ဆော့ဆော့ပြောတဲ့နော်ကြဆင်းသွားတဲ့ကောင်းကင်တမန်တွေနဲ့လူရဲ့သမီးတွေပေါင်းဖက်တဲ့အခါမှာဘာဖြစ်လာလဲဆိုရင်တော့သူတို့စီကနေပြီးတော့နောက်ထပ် generation တစ်ခုပေါ်ထွက်လာတာပေါ့အဲ့ဒါကတော့ကိုခန္ဓာအင်တမကြီးမားတဲ့လူထွားကြီးတွေပေါ်ထွက်လာတာဖြစ်ပါတယ်ဆိုတော့အဲ့ဒီချိန်ကာလတစ်ခုရှိလာတဲ့အခါမှာလူသားမျိုးနွယ်တွေမှာဘုရားသခင်ကသူ့ရဲ့ဝိညာဉ်ကိုထည့်ထားတယ်နော်
ပုံသူ့ရဲ့ပုံတန်နဲ့အညီအဲ့ဒါကကောင်းကင်တမန်ဒီမှာမရှိဘူးဆိုတော့ဘုရားသခင်ဘာပြောလဲဆိုတော့ငါဝိညာဉ်သည်လူတို့တွင်အစင်မဆုံးရအဲ့တော့အခြေအနေကဘာဖြစ်လာလဲဆိုတော့တဖြည်းဖြည်းနဲ့လူသားရဲ့မျိုးနဲ့ပျောက်ဆုံးခြင်းဆိုတဲ့အရာကဖြစ်လာတော့မယ်ဘာကြောင့်လဲဆိုတော့ကောင်းကင်တမန်ရဲ့အထူးသဖြင့်နော်နတ်ဆိုးပေါ့နော်နတ်ဆိုးရဲ့လှုပ်ဆောင်ခြင်းတွေကဒီနေရာမှာဝင်လာပြီဒီနေရာဖြစ်ပြောမှာဆိုဘုရားသခင်အဂျန်စီဘုရားသခင်ပြင်ဆင်တဲ့လူသားမျိုးနွယ်တွေကိုမနဲ့ရဲ့ထိုးဖောက်ဝင်ရောက်ခြင်းဆိုတဲ့အရာနော်ဒီຢာတွေကရောက်လာတဲ့အခါမှာဘုရားသခင်ကဒီကဘာမြေကြီးကိုတရားစီရင်ပွဲအကြောင်းဖြစ်လာတယ်ဆိုတော့အခြေအနေတွေကိုကျွန်တော်တွေ့ရတယ်ကျန်စာဆက်ဖတ်မယ်ဆိုရင်မြေကြီးပေါ်မှာလူကိုဖန်ဆင်းတော်မူသည်ကိုနောင်တရ၍နှလုံးတော်ပူပန်လျက်ရှိတော်မူ၏ထာဝရဘုရားကလည်းငါဖန်ဆင်းတော်လူကို၎င်းလူမဆ၍သားများတွားတက်သောတိရစ္ဆာန်များမိုးကောင်းကင်ငှက်များတို့ကို၎င်းမြေကြီးမျက်နှာမှာငါတုပ်တင်ပယ်ရှင်မည်သူတို့ကိုဖန်ဆင်းတော်ကြောင့်ငါနောင်တရသည်ဟုမိန်တော်မူ၏နောအေးမူကားထာဝရဘုရားစိတ်တော်နှင့်တွေ့တော်သူဖြစ်သည်ထိုအခါမြေကြီးသည်ဘုရားသခင်ရှေ့မှပုတ်ဆက်လျက်ရှိမြေကြီးသည်အာဒမအမှုနှင့်ပြည့်စုံလေ၏ဘုရားသခင်သည်မြေကြီးကိုကြည့်ရှုသောအခါပုတ်ဆက်လျက်ရှိသည်ကိုမြင်တော်မူ၏အကြောင်းမူကားမြေကြီးပေါ်မှလူအပေါင်းတို့သည်ဖောက်ပြန်ခြင်းသို့ရောက်ကြပြီအဲ့တော့ပထမတစ်ချက်ကတော့အာရန်နဲ့ဧဝကနေတဆင့်အပြစ်ဆိုတဲ့ဗီဇပေါ့နော်အပြစ်ဆိုတဲ့မျိုးစစ်ကရောက်လာတဲ့အခါမှာအဲ့ဒီအရာအဖြစ်လဲလူတွေကဒုစရိုက်အပြစ်ကိုလှုပ်လာတယ်ပို့ပြီးတော့ဆိုးတဲ့အရာကတော့မန်နဲ့ရဲ့သူရဲ့တမန်တွေဖြစ်တဲ့နတ်ဆိုးတွေရဲ့လူသားနဲ့ပေါင်းဖော်ခြင်းကနေပေါ်ထွက်လာတဲ့နောက်ထပ်မျိုးရိုးတစ်ခုဟာလူသားရဲ့မျိုးတွေကိုအကြီးကျယ်ဒါရိုက်ခတ်လာတဲ့သဘောဖြစ်တယ်အဲ့တော့သူတို့ရဲ့အရာခတ်သိမ်းလှုပ်ဆောင်သမျှအရာခတ်သိမ်းစဉ်းစားသမျှအရာခတ်သိမ်းရာစိုးညစ်ခြင်းတက်တက်ဖြစ်တယ်နော်ဆိုတော့ဘုရားသခင်ကိုရံပတ်ပြုခြင်းတက်တက်ဖြစ်တယ်ဆိုတော့အဲ့ဒါအပြင်သူတို့ရဲ့အင်အားကြီးထွားလာမှုပေါ့နော်ကိုခန္ဓာကအစကြီးထွားတဲ့အရာတွေရှိလာတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဘုရားသခင်ပြင်ဆင်ထားတဲ့လူသားမျိုးနဲ့အတွက်နော်ရက်တန်သွားစီအကြောင်းနေလေအများကြီးရှိတယ်ဆိုတော့ဘုရားသခင်ကနောက်ဆုံးမှာဩငါလူကိုဖန်ဆင်းပြီးတာနောင်တရတယ်ဆိုတဲ့အခြေအနေတစ်ခုကိုရောက်လာတယ်။ဘာကြောင့်လဲဆိုတော့အပြစ်ဆိုတဲ့အရာဒူးစရိုက်ဆိုတဲ့အရာစိုးညစ်ခြင်းဆိုတဲ့အရာတွေအားလုံးဟာလူသားရဲ့အထယ်ကိုအသက်ရှင်မှုတွေကိုရောက်လာတဲ့အတွက်ကြောင့်မို့ဖြစ်တယ်။အဲ့တော့ကျွန်တော်တို့ပထမကျမ်းစာဖတ်ခဲ့သလိုပဲနောက်ဆုံးသောအချိန်ကာလဟာတဲ့နောအေခစ်ကဲ့သို့ဖြစ်မယ်။အဲ့အချိန်မှာလူတွေဟာဘာတွေလုပ်နေကြလဲ။ကိုလှုပ်ချင်တဲ့အရာနောက်ကိုပဲသွားကြတယ်နော်။ကိုဘာလှုပ်ချင်တဲ့အဲ့တိုင်းသူတို့တော့လောက်ကြတယ်ဘုရားသခင်ရဲ့ရှေ့မှာယွန်ရှာဖွေရာအကြောင်းတသက်ရှိတယ်ဆိုတဲ့အရာကိုတော့ဘုရားသခင်ကမြင်တဲ့အခါမှာဒါတရားစီရင်ခြင်းဆိုတဲ့အရာရောက်လာတာဖြစ်တယ်အဲ့တော့နော်အေးခဲရဲ့စုံညင်းမှုတွေမှာနံပါတ်၁ပထမတစ်ချက်ကဝိညာဉ်ရပိုင်းဆိုင်ရာနော်မတူညီတဲ့အရာနှစ်ခုပေါင်းစည်းမှုပါနေဖြစ်လာတယ်နံပါတ်၂ချက်သူတို့ရဲ့စိတ်နဲ့အကြံစီတသက်ဟာနော်အားလုံးကစုံညစ်ခြင်းစီကိုပဲသွားတယ်နံပါတ်၃ချက်ကတော့နေရာတိုင်းမှာအာဓမမှုတွေရှိတယ်နော်နေရာတိုင်းမှာဒူးဆိုင်မှုတွေလူသက်မှုတွေဖောက်ပြန်မှုတွေမျိုးစုံအကုန်လုံးเนาะတကယ်ကိုစူပူတောင်းကျမ်းမှုတွေအကုန်လုံးကကဘာပေါ်မှာဖြစ်လာတယ်နောက်ဆုံးအချက်ကတော့เนาะကာမဘိုင်းဆိုင်ရာပေါ့အသွေးသားဘိုင်းဆိုင်ရာဖောက်ပြန်မှုတွေဟာလူတွေကြားထဲကိုရောက်လာတယ်မျိုးစုံဖြစ်လာတယ်โอเคအဲ့တော့ဒီနေ့စရင်ရေးမယ်ဆိုရေးလို့တော့မရနိုင်နဲ့မိမိစိတ်ရှိတဲ့အတိုင်းအသက်ရှင်ခြင်းဆိုရာတွေအားလုံးဟာအဲ့ဒီခင်မှာဖြစ်လာတယ်အဲ့ဒီချိန်မှာနော်ရဲ့အသက်ရှင်မှုကဘာလဲဒါကျွန်တော်တို့သိဖို့လိုပါတယ်ဘာကြောင့်လဲဒီချိန်ကာလဟာနောက်ဆုံးသောအချိန်ကာလဖြစ်တယ်နော်ရေးခက်ခဲသောဖြစ်တယ်လူတွေကမိမိစိတ်ဆန္ဒရှိတဲ့အတိုင်းပဲသက်ရှင်ကြတယ်ကိုပါလှုပ်ချင်လဲအဲလှုပ်ချင်တဲ့အရာကိုအကြောင်းမျိုးမျိုးပြပြီးတော့နော်အဲ့ဒီလှုပ်ချင်တဲ့အတိုင်းပဲအသက်ရှင်ကြတယ်အဲ့တော့အဲ့ဒီအရာတွေထဲမှာဆော့ဆော့ပြောတဲ့စူပူမှုတွေမငြိမ်မသက်ဖြစ်မှုတွေဒူးစိုက်မှုတွေ crimes မျိုးစုံပေါ့နော်လူသက်မှုတွေမှာစာရွေးနောက်ဆုံးမှာအသွေးသားပိုင်းဆိုင်ရာကာမပိုင်းဆိုင်ရာဖောက်ပြန်မှုတွေမျိုးစုံအကုန်လုံးဖြစ်လာတယ်ဆိုတော့ကျွန်တော်သိရတယ်အဲ့တော့နော်ရေးကဲ့သို့အသက်ရှင်ဖို့လိုတယ်နော်ရေးကဘယ်လိုအသက်ရှင်သွားလဲဟေဘရဲခန်းကြီး၁၁အငယ်9မှာဒီလိုရေးထားပါတယ်နော်ရေးသည်မမြင်သေးသောအမှုရာတို့ကိုပေါ်ပြသောဗျာဒိတ်တော်ကိုခံရပြီးမှယုံကြည်ခြင်းအပြင်ကြောက်ရွံ့သောစိတ်ရှိ၍မိမိအိမ်သို့အိမ်သားတို့ကိုကယ်တင်ခြင်းကသင်္ဘောတည်လေ၏ထို့သို့ယုံကြည်ခြင်းအပြင်လောကီသားတို့ကိုအပြစ်တင်၍ယုံကြည်ခြင်းနှင့်ရှင်သောဖြောက်မှတ်ခြင်းကိုလည်းအမွေခံရ၏နော်ရေးကဘယ်လိုအသက်ရှင်သွားလဲယုံကြည်ခြင်းကိုပဲဆွဲဆွဲမြမြကင်ဆွဲထားတယ်ဆိုတော့နားလေဖို့ဖြစ်ပါတယ်နေသင်္ဘောတိဆောက်တဲ့နော်ရေးတိဆောက်တဲ့သင်္ဘောဟာယေရှုခရစ်တော်ကိုပေါ်ပြနေတာဖြစ်တယ်နော်ရဲ့သင်္ဘောတွေကိုဝင်တော်သူတိုင်းကကယ်တင်ခြင်းခံရသလိုပဲယေရှုခရစ်တော်ကိုမိမိရဲ့အသက်တာထဲမှာဖိတ်ခေါ်လက်ခံပြီးတော့ကိုယ့်ရဲ့အသက်တာကိုခရစ်တော်ရဲ့အထက်ကိုအံ့နံလိုက်တော်သူအားလုံးဟာနောက်ဆုံးသောအချိန်ကာလရဲ့စိုးညစ်ခြင်းနဲ့နောက်ဆုံးမှာတော့လူသားရဲ့နေ့ရက်လို့ပြောတဲ့ယေရှုခရစ်တော်ရဲ့နေ့ရက်ကိုရောက်လာတဲ့အခါမှာတရားစီရင်ခြင်းကလွတ်ကင်းမှာဖြစ်တယ်ဘာကြောင့်လဲသင်ဟာယေရှုခရစ်တော်အထက်မှာရှိလို့ဖြစ်ပါတယ်။ဒါကြောင့်ဒီຢာကကျွန်တော်တို့စိုးရင်ပူပန်ဖို့ရယေရှုခရစ်တော်ပြောတာမဟုတ်ဘဲနဲ့ကြည်ကြပါဆိုပြီးတော့ယေရှုခရစ်တော်ကကျွန်တော်တို့ကိုကြည်မြင်တတ်ဖို့ရန်အလို့ကသူကပြောခဲ့တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကမိမိပုံမှန်အတိုင်းသွားယူသွားစဉ်ပုံစံမျိုးနဲ့နော်အမှတ်တမှတ်နေဖို့မဟုတ်တော့ဘဲနဲ့ကိုယ့်ပတ်ဝန်းကျင်မှာဘာတွေဖြစ်နေလဲ
No e kit ke to phit ni de so yin chuan ri atatta ma le no e ke to do yong ji chin ne phaya thakin si ko a sin mya to win pi lo yesu christ do a ya yu tha wo ya ye ji de so ya le ko di ni nok ka ba do a phin tri pe ywe no so chin ma de khana law su taw ya aw phaya thakin ko ro ko jesu tin ma de ko ro di anagat ko pain do phaya phit par de anagat ma phit la me ya khat thae ko ko ro ka no e kin ne nai shin pi lo ta ro ko tri pe ka ba de ye ni အသက်ရှင်နေတော့သူတယောက်စီတိုင်းဒီမိမိရဲ့ပတ်ဝန်းကျင်မှာဖြစ်ပြနေသောအရာများကိုမြင်ပြီးတော့ကရရှင်ဘုရားသတိပေးစကားသံကိုနားထောင်ပြီးတော့နော်ရီကဲ့သို့ယုံကြည်ခြင်းအပြင်အသက်ရှင်တော်သူတွေဖြစ်ဖို့ရန်ဝိညာဉ်တော်ဘုရားမာစာပါဝိညာဉ်မျက်စိများကိုဖွင့်လျက်မိမိရဲ့အသက်တာကိုကိုရောလက်တော်သို့အနှံခြင်းအပြင်ယုံကြည်ခြင်းဖြောင့်မတ်ခြင်းအပြင်နောက်ဆုံးသောနေ့ရဲ့ကာလမှာအသက်ရှင်တော်သူများဖြစ်ဖို့ကိုရောယေရှုပြုပါမိကြောင်းအသက်ရှင်တော်မူသောနာဇရက်မြို့သားယေရှုခရစ်တော်၏နာမကိုအမိပြုလျက်ဆုတောင်းဆက်ကအနှံကြပါ၏အာမင်ကျွန်တော်မနေ့ပြန်ပါပြန်ဆုံကြအောင်